ဒီကောက်ဗီဒီယိုလေးမှာတော့အာဂတာရဲကိုတောက်ရောက်ခွင့်ရရှိခဲ့တဲ့ချင်ပန်စီမြောက်ကလေးတစ်ကောင်အကြောင်းကိုပြောပြပေးသွားမှာပါ။ဗီဒီယိုလေးမစခင်တော့ကျွန်တော်တို့ရဲ့ရှေးဟိုး channel လေးကိုစခရိုက်လုပ်ပေးဖို့နဲ့နောက်ဗီဒီယိုတစ်တန်တည်းအောင်notification လေးကိုနှိပ်ပေးဖို့ကိုလည်းတောင်းဆိုပါရစေ။အခုပြောပြမယ့်ချင်ပန်စီမြောက်ကလေးကတော့အာဂတာရင်ကိုအောင်မြင်စွာတောက်ရောက်နိုင်ခဲ့တဲ့တော်ရာလေးတစ်ကောင်ဖြစ်ပြီးအချိန်ကတော့1950နှစ်ကျော်မပြည့်ခင်သူ့ရဲ့တမန်ကိုပြန်ပြောရမယ်ဆိုရင်တော့ပထမဆုံးအနေနဲ့သူ့ကိုမွေးဖွားခဲ့တာကတော့ကင်မရွန်နိုင်ငံမှာဖြစ်ပြီးအချိန်ကတော့1960န
ကျွန်တော်ကတော့ဒီကနေ့ကိုလေ့ကျင့်တင်ပြပေးခဲ့ပါတယ်။ ဟမ်ဘတ်ထွက်အဓိကလေ့ကျင့်ခန်းတွေကတော့လေ့စစ်အလေးနဲ့အတန်တွေကိုအချိန်ကတုံ့ပြန်နိုင်တဲ့လေ့ကျင့်ခန်းတွေပါ။ဒီလိုလေ့ကျင့်ခန်းတွေချင်းချင်းလုပ်ပြီးဟမ်လဲအစဉ်သင့်ဖြစ်လောက်တဲ့ထောင်ကူရဲ့60တက်ဇူလိုင်လ30ရက်နေ့မှာတော့တမိုင်းရဲ့အစောဆုံးအာဂါဒလိလိုင်စီမံကိန်းဖြစ်တဲ့ပရောဂျက်မာကီရီမှာဟမ်ကိုထည့်သွင်းစေလွှတ်ခဲ့တာပါ။တမိုင်းဝင်ဒီကီးစင်ကတော့စကြဝဠာ
ဒီကိစ္စတွင်အဂဒယင်နဲ့ပျက်စီးခဲ့မယ်လေအဂဒဝိဆုံရဲ့အကူအညီနဲ့ဟမ်ကတော့အနေအဆုံတရားမကြုံတွေ့ခဲ့ရပါဘူးကွာမျိုးကိုပြန်လာကြည့်မှာတော့ဟမ်လိုက်ပါလာတဲ့အဂဒယင်ရဲ့အစိပ်ပိုင်းဟာအတ္လန်တစ်မုတ်တရားတွေကိုကြာခဲ့မယ်လေကန်ကောက်သူဟမ်ကတော့အတမ်းတေးခဲ့ပဲတမောင်းဝင်သူရဲကောင်းတယောက်ဖြစ်လာခဲ့ပါတယ် ဒီခီးစဉ်ပြီးသွားကြမှာတော့ဟမ်ရဲ့ကျန်တဲ့တဒန်းစကွန်နန်တွေကိုဝါရှင်တန်ဒီစီမြို့သားတရိစံဝေးမှာဖြစ်တန်းစီခဲ့ပြီး1983ခုနှစ်မှာတော့သူတည်ဆုံးခဲ့ပါတယ်။သူတည်ဆုံးပြီးချိန်မှာတော့သူရဲ့ကောင်းလေးဟမ်ကိုနယူးမက္ဆီကိုကအဂါသာသမိုင်းပြတိုင်းမှာမြုံနှံပေးခဲ့ကြပါတယ်။ရှင်နေပြပြပြီးသွားတဲ့အဂါသာသူရဲ့ကောင်းလေးဟမ်ရဲ့အချောင်းကတော့ဒီလောက်ပါပဲ။ကြည့်ရှုပေးတဲ့သူအား